ကျေရောကဒီ content type ဒီအကြောင်းကိုလေ့လာပြီးသွားပြီဖြစ်တဲ့အတွက်ကြောင့်မလို့အခုတစ်ခေါက်သင်ခန်းစာမှာဆိုရင်တော့ buyer journey ကိုလိုက်ပြီးတော့ content တွေကို create လုပ်တဲ့အပိုင်းကိုလေ့လာမှာဖြစ်ပါတယ်။အဲ့တော့ကျေရောကဒီ digital platform ကိုအသုံးပြုတယ်ပေါ့နော်။ဒီ content creation mind တွေကိုလုပ်တော့မယ်ဆိုရင်ကို buyer တွေရဲ့ journey ကိုသိဖို့အတွက်လိုအပ်ပါတယ်။သူတို့တွေရဲ့လက်ရှိအနေအထားပေါ်မှာမူတည်ပြီးတော့သူတို့နဲ့ကိုက်ညီတဲ့ content တွေကိုကျေရောက create လုပ်ပေးရမှာဖြစ်ပါတယ်။အဲ့တော့ကျေရောဒီ buyer journey နဲ့ကျေရောသိထားခဲ့တဲ့ဒီ content တိုင်းတွေနဲ့ဘယ်လိုမျိုးဆက်ဆက်ကြမလဲဆိုတာကိုအခုသင်ခန်းစာမှာကြီးကပြောပြပြီးတော့မှာဖြစ်ပါတယ်။အဲ့တော့ကျေရော buyer journey ပေါ့နော်လူတွေအားတဲ့သူတို့ကျေရောရဲ့ဒီ orient တွေပေါ့ bias တွေကသူတို့ရဲ့ journey ကဘယ်လိုမျိုးဖြတ်သန်းလဲဆိုရင်ねပထမအဆုံးလူတစ်ယောက်ကပေါ့နော်တစ်စုံတစ်ခုကိုလိုအပ်တဲ့ခါကိုသူတို့သတိထားမိလာတယ် awareness ဆိုတဲ့အဆင့်ရှိတယ်အဲ့ awareness ဆိုတဲ့အဆင့်မှာဆိုရင်အဲ့ buyer ကသူ့သဘောပေါက်လာတယ်ဒါဒီသူ့ရဲ့ပြဿနာဖြစ်နေတယ်သူ့ရဲ့လိုအပ်ချက်ဖြစ်နေတယ်ဒါသူ့လိုနေတဲ့ပစ္စည်းဒါမှမဟုတ်သူ့လိုနေတဲ့ service ဒါသူ့ဖြည့်ရှင်မှုလိုအပ်နေတဲ့ပြဿနာဆိုတာကိုပထမအဆုံးသဘောပေါက်လာတဲ့အဆင့်ဆိုတာရှိရတဲ့အဲ့အဆင့်ကိုခေတို့က awareness အဆင့်လို့ခေါ်ပါတယ်တဲ့အဲ့လို तू ကအဲ့ပြဿနာတွေအကြောင်းကို तू သဘောပေါက်လာတဲ့အခါမှာဆိုရင်တဲ့ तू ကဒီပြဿနာတွေနဲ့ပတ်သက်ပြီးတော့ဖြည့်ရှင်းမှုအတွက်နည်းလမ်းတွေကိုစပြီးတော့ရှာဖွေတော့မယ်ပေါ့နော်အဲ့လိုရှာဖွေတဲ့အဆင့်ကို consideration အဆင့်လို့ခေါ်ပါတယ်အဲ့ဒီအဆင့်မှာဆိုရင်ဒီ buyer ကပေါ့နော် तू ကဒီပြဿနာတွေကိုဖြည့်ရှင်းမှုအတွက် solution တွေကိုရှာမယ်ပြီးတော့အဲ့ solution တွေပေါ့နော်ဖြည့်ရှင်းနိုင်မယ့်နည်းလမ်းတွေကို तू က comparison တွေလုပ်မယ်ပေါ့နော်နှိုင်းယှဉ်မှုတွေလုပ်မယ်ပြီးတော့မှအဲ့ဒီကနေမှသူ့အတွက်အသင့်တော်ဆုံးလို့ထင်တဲ့အရာအတွက်သူက decision ချပြီးတော့ဒါဝယ်လိုက်တာအဲ့ service ကိုယူလိုက်တာအဲ့ပြဿနာရဲ့ဖြေရှင်းမှုကိုသူအဲ့ solution ကိုဝယ်ယူလိုက်တာပေါ့နော်အဲ့တော့နောက်ဆုံးအဆင့်ကိုကျေတို့က decision အဆင့်လို့သတ်မှတ်ပါတယ်အဲ့တော့ buyer journey မှာဆိုရင်အဆင့်၃ဆင့်ရှိမယ် awareness အဆင့် consideration အဆင့်နဲ့ decision အဆင့်ဆိုပြီးတော့ပဲဖြစ်ပါတယ်အဲ့တော့ဒီအဆင့်တွေကိုလိုက်ပြီးတော့ကျေတို့က content တွေကိုဒါ content တွေကိုဖန်တီးဖို့အတွက်လိုအပ်ပါတယ်အဲ့တော့ကျေတို့ကကိုယ့်ရဲ့ buyer တွေအတွက်တင့်တော်တဲ့ဒီအဆင့်၃ဆင့်နဲ့30စလုံးနဲ့ပေါ့နော်တင့်တော်တဲ့ဒီ content type တွေကိုကျေတို့ရဲ့ဒီ content calendar မှာဖန်တီးထားဖို့လိုအပ်တယ်ကျေတို့ဒီ content တွေကိုဖန်တီးရခါမှာထည့်သွင်းဖန်တီးဖို့အတွက်လိုအပ်ပါတယ်ပေါ့နော်အဲ့တော့ဒီ buyer journey နဲ့ကိုက်ညီတဲ့ content type တွေကဘာတွေလဲ awareness အဆင့်မှာဆိုရင်ကျေတို့ကဘယ်လို content type တွေကိုဖန်တီးထားပေးဖို့လိုအပ်လဲပေါ့နော် buyer တွေကသူတို့တစုံတစ်ခုပြဿနာတွေဒီသူတို့ရဲ့လိုအပ်ချက်တွေကိုသိလာတဲ့အချိန်မှာကိုတွေကသူတို့ရဲ့ပြဿနာကိုဖြေရှင်းနိုင်ပေးမယ်နည်းလမ်းတွေရှိနေပါတယ်ဆိုတာကိုသူတို့သိစေဖို့အတွက်ဘယ်လို content type တွေဖန်တီးထားမလဲ။နောက် consideration အဆင့်ကို buyer ရောက်နေတဲ့အချိန်ပေါ့နော်။သူတို့ကဒီပြဿနာကိုဖြေရှင်းမှုနည်းလမ်းတွေကိုရှာဖွေနေပြီး comparison လုပ်နေတဲ့အချိန်မှာကိုယ့်ပစ္စည်းရဲ့အားတာချက်ကိုအသားပေးပြီးတော့ဖော်ပြတဲ့ content type အမျိုးအစားလိုမျိုးပေါ့နော်။ဘယ်လိုတင့်တော်တဲ့ content type တွေကိုကျေတို့ဖန်တီးထားမလဲ။နောက်ဆုံးဒီ decision ချလိုက်တဲ့အချိန်ပေါ့နော်။ကိုယ့်ရဲ့စာပေသို့မဟုတ်ကိုယ့်ရဲ့စာပေသို့မဟုတ်ဒီကိုယ့်ရဲ့ product ကိုဝယ်ယူလိုက်တဲ့အချိန်မှာပါဆိုရင်ကျေတို့ကကိုယ့်ရဲ့ buyer တွေအတွက်ပေါ့နော်ဒီ brand loyalty တွေဆက်ဖြစ်ဖို့ဘယ်လို content အမျိုးအစားသူတို့ decision ချဖို့အတွက်ဘယ်လို content အမျိုးအစားတွေကိုကျေတို့ဖန်တီးရမလဲဆိုတာနဲ့ပတ်သက်ပြီးတော့ကျေတို့ဒီ buyer journey နဲ့ content type တွေကိုဆက်ဆက်ရမှာဖြစ်ပါတယ်အဲ့တော့အခု buyer journey မှာဒီ၃ခုပေါ့နော် buyer journey ၃ခုနဲ့ကိုက်ညီတဲ့ content type တွေကိုကျေတို့ဘယ်လိုဖန်တီးမလဲပေါ့နော်